ပြန်မလို့မချင်းလဲပဲကျွန်တော်အဆုံးဆုံးဒီဆန္ဒပြဖို့တနေ့နဲ့ချထားပါတယ်ခင်ဗျမနေ့ခေတ်9နှစ်ကြီးခွဲလောက်တည်းကမနေ့ရတည်းကအစီအစဉ်ရှိရလေဒီမှာလာပြီးတော့ပြည်သူတွေနဲ့ပူးပေါင်းဖို့အမေစုကိုပြန်လွှတ်မြောက်ရေးအတွက်မျှော်လင့်ပြီးတော့လောက်တာ